ကျွန်တော်တို့သူသူမြန်မာနိုင်ငံမှာတော့ရေရရှိအောင်ကျင်တန်ရှိဒါကိုစူးစမ်းပြီးဆောင်ရွက်နေတာဒီပေါင်းများစွာကြပါပြီဒါလည်းကမ္ဘာအဖွဲ့အစည်းအနေနဲ့ပူးပေါင်းပြီးဆောင်ရွက်တယ်လို့ဌာနဆိုင်ရာပူးပေါင်းဆောင်ရွက်မှုတွေလည်းရှိပါတယ်အဲ့တော့ပြည်သူ့ကျန်းမာရေးဘက်ကဆိုရင်တော့ဒါကျွန်တော်ရေစီမံချက်အနေနဲ့တော့တန်လေးတန်းစီမံချက်ဆိုပြီးတော့ရေကိုလည်းတန်ရှင်းတဲ့ရေရဖို့ ပြည့်ခါမှာအစားအစာလဲတန်ရှင်းတဲ့အစားအစာရဖို့ပြည့်ခါကျတော့တကူကြီးတန်ရှင်းမှုလည်းရှိဖို့နောက်တော့ပတ်ဝန်းကျင်တန်ရှင်းမှုလည်းရှိဖို့အတွက်ကျွန်တော်လှုပ်လာတာဆိုရင်တော့35နှစ်ရှိပါပြီအဲ့တော့တခုတည်းရေတခုတည်းဖူလုံဖို့အတွက်ကဆွဲထုတ်ပြီးတော့လှုပ်လို့မရဘူးအဖြစ်လို့လဲဆိုတော့လူရေရဲ့နေထိုင်မှုဘဝဟန်ဒီမှာကျန်းမာအောင်မနေတတ်ဘူးဆိုရင်မိမိတို့အနေနဲ့ပတ်ဝန်းကျင်မှာရေကို ဉာဏ်ဉာဏ်စီနေနဲ့အနေထားရရှိပါတယ်နောက်တစ်ခါတကူရေးတန့်ရှင်းနဲ့မငင်းညက်ဘူးဆိုရင်ခန္ဓာကိုယ်မှာဒီရေရှားပါလို့ဖြစ်လာနေတဲ့ယောဂါတွေရှိတယ်ဥပမာအဖြစ်ဆိုလို့ရှိရင်ရေပြားယောဂါတွေနောက်ပြီးတော့ဒီညက်ခံစယောဂါတို့ဒီနာကြီးယောဂါတို့ဒါတွေရေရှားပါလို့ဖြစ်ခဲ့တဲ့ယောဂါတွေပါပဲဒါပြင်ကျွန်တော်လူတွေနေထိုင်မှုဘဝဟန်နေကြောင့်ရေထဲနေစဉ်ကူးစက်နေတဲ့ယောဂါတွေ ဒါတွေကိုတော့ကျွန်တော်တို့ကဝါတာဘောင်းဒီဇီးလို့ခေါ်ပါတယ်ရေနေကူးစက်နေတာကဝန်းနဲ့ပတ်သက်တဲ့ယောဂအမျိုးမျိုးတိုက်ဖိုက်ပိုလီယိုဒါတွေပါတယ်ဒါပြည့်ပြင်ကိုရေအခြေပြုယောဂါတွေရှိပါသေးတယ်ဝါတာဘေးဒီဇီးလို့ခေါ်ပါတယ်ဒါကတော့ရေထဲမှာနေတဲ့ပောက်ပွားတဲ့ဘုံမွားတွေကလူတွေကိုဒါကူးစက်တဲ့ပြန့်နှံ့တဲ့ယောဂါတွေလည်းရှိတယ်ဥပမာအဖြစ်ဆိုလို့ရှိရင်တော့ကျွန်တော်တို့ မျက်စိထဲကိုဖောက်ဝင်ပြီးတော့နေတဲ့တန်ကုန်တစ်မျိုးသွေးထဲမှာဖောက်ဝင်ပြီးနေတဲ့တန်ကုန်တစ်မျိုးဒါမျိုးရှိတယ်အဲ့တော့ဒီလိုမျိုးပြင်အခြားသောရေအခြေပြုယောဂါတွေလည်းရှိတယ်မြန်မာပြည်မှာတော့ဦးစားပေးနေတဲ့ဒါရေကြောင့်ဖြစ်တဲ့ယောဂါ water borne diseases တွေအထူးသဖြင့်ကျွန်တော်တို့တိုက်ဖြတ်နေရတော့မှာပဲဒီကြားထဲမှာရေအခြေပြုယောဂါတွေလည်းတစ်ဆင့်ဖြစ်လာတာရှိတယ်နောက်တစ်ခါရေကနေတစ်ဆင့်ဒါ ပံ့ပိုးပြီးတော့ဖြစ်နေတဲ့ယောဂါတွေဥမာရေထဲမှာပောက်ပွားပြီးတော့အဲ့ဒီကနေပြီးတော့မှယောဂါပူသဲဆောင်လာတဲ့ယောဂါတွေရှိတယ်အဲ့ဒါဥမာဆိုလို့ရှိရင်ဒီငပြယောဂါတွလတကွေးယောဂါဒါတွေကရေမှာပောက်ပွားတဲ့ခြင်းအနေနဲ့ဖြစ်လာတာရှိတယ်ရေကရှိမှဖြစ်မယ်ရှိတဲ့ရေကိုလည်းကျွန်တော်တို့အားလုံးဂရုစိုက်ကြဖို့လိုပါတယ်အဲ့လိုမှဂရုမစိုက်ကြဘူးဆိုရင်တော့ကျွန်တော်တို့တွေဟာကုလမမီပဲနဲ့
Kulu yoga, mayade yoga ni tu cang leh cenderu dia. Seni ame, seni pi, seni nari, siapa eh? Cang cenderu itu cang mai tu, nama nengamaru si manjati, amu amu, samyan ni jara, siapa eh? Tapi mele si manjati, ceng kala aliyah. Tiga mudi si ni. Umah apa yang suruh si, nagis lu, orang ni cuma ada kacau, cenderu apa? Di orang tangguh. Makanya, nengnya tu cakap, tipu tipu ni agak deh. Ayi malay deh, mungkin nengah cuaca dua bermelu, jadi ni deh. Mungkin bi duka deh nengnya, ye duka, sana ye kah duka, ni siapa duka, ye kah kuni aku biar ni deh kata ni siapa masih jor deh duka ni. Amnya ini cuma. Si malay deh, jenar, tapi, piang leh muka. Ulang je, mahu ulang kerja, tadi apa sila ni nengah kata. Pulau ini leh, cuma ini pada biro yoga khusus mungkin. Ini ia kata ro, ini lomi mu ajar lom ini leh, tapi ini pada dia yoga ni. Si ni je, ro, terengah, yeji dah, yesiana, ubian cawtu dah, kani biro mah, yesi, sila me yoga ni leh, amyai si ni leh. Tapi kalau hujan ruah, di penyanyi, teri ne, tengtengnya mah cepat le, ro, hujan kah, di penyanyi, cangwe ya hujan kah, cepat me. Jumlahnya mah dari ni dasi ulu labarai. Umah solusi, nages tu masuk. Nota nages macam siapa solusi? Jangan balu balai solat. Di jilu lari, ini tak siapa masih solusi. Kaisa ini pun yang malah solusi mah. Miru yang mah terang laku jilu nyukarai. Jeda mulai dulu. Tuan ni mah tu biru jepi dah biru nyukarai lah lewa. Aduh, ini cawe, cila. Kaisa ini malah. Atte seni mood we
ยีดันลีริวสุทาราเมริเลชิเออดาမျိုးလေးတွေเนี่ยမိမိရေဘူးလုံးမှုမှာအသက်ကေရေဘူးလုံးမှုပြီးရခါမှာဘဝအရှင်သာမှုရေဘူးလုံးမှုမိမိတွေစာနေဤခါအတွက်လောတဲ့ရေဘူးလုံးမှုအားလုံးကိုအခုတည်းကကျိုးစတင်ပြင်ဆင်ထားဖို့လိုတယ်ပြီးတော့လူတိုင်းလူတိုင်းဟာဌာနတိုင်းနဲ့ပူးပေါင်းဆောင်ရွက်ကြဖို့လိုတယ်ဆိုတာလေးကိုတင်ပြလိုပါတယ်